သင်္ကန်းအောင်ဆက်မတက်ခင်ကျွန်တော်ဒီမှာရှိတဲ့အာပုံစံလေးကိုအလားမစင်ခင်ပေါ့ကျွန်တော်မိတ်ဆွေ text view ရေးကြောင်းနည်းနည်းပြောပြရင်း text view ရေးကြောင်းစက်တိုင်းဒီသင်္ကန်းထဲမှာသုံးပါမှမလို့ရေနော် android text view ဒီတစ်ချက်ပြောပြရမယ်ဒါလေးပါပဲဘာမှမပြောပါဘူးအမ်အဲ့တော့ကျွန်တော် highlight တစ်ချက်လုပ်မယ်ဒါ text view ကို text setting ချခြင်းသုံးရတဲ့နည်းလေးပေါ့ဗျာနော်အဲ့တော့ဘာနည်းရေးသုံးလို့ရလဲဆိုတော့ text view setting ချခြင်း android text လို့ပြောပြီးရင်အော်တက်ရှိမှာ task stream with value စာရထည့်ပါလေနော်အဲ့တော့ set task character sequence ကိုပေးရမယ် character sequence နေရာမှာသူ stream value ပေးရပါဘူးဗျာနော် stream value ဆို character value က1 byte ရှိမယ်အဲသူက character sequence တော့ရှိပါဗျာဘယ်လောက်တိကျရှိလဲဆိုတာကိုယ့်ဟို java မှာ maximum string ကိုတစ်ချက်ယူပြီးကြည့်ကြည့်လိုက် okay ပြီးတော့ task size ကျွန်တော်တစ်ချက်ပေးရမယ် task size ကို android task size ဆိုပြီးတော့ xml မှာချိန်ညာလို့ရတယ် java မှာဆိုရင် set task size ဆိုပြီး float value ပေးရမယ် dimension value ရ scale independent pixel ရှိရ divide independent pixel ရှိတယ် pixel ရှိရ millimeter ရှိရ inch ကြိုက်တာပေးလို့ရတယ် text color ကိုလည်း android text color ဆိုပြီး x မှာ apply လုပ်လို့ရလို့ java ကလည်း android text color ဆိုပြီးတော့ color dot ဆိုပြီးကြိုက်ရ integer data type color value တစ်ခုပေးအဲ့လိုပဲ rgba red green blue blue outcome red green blue ပေးလို့ရတယ် argb alpha red green blue ပေးလို့ရတယ် rgb red green green blue blue ပေးလို့ရတယ် AERRGGPP FRFR red red green green blue blue ပြီးလို့ရတယ်ပြီးတော့ color name ကို direct apply လုပ်လို့ရတယ်ဒါ color name direct apply လုပ်တာ integer data type နဲ့ color name ကို java ကျူ java package မှာကျူတင် apply လုပ်ထားတာကိုယူသုံးတာပြီးတော့ background color ကိုလည်းကျွန်တော်ပြီးလို့ရပါတယ် android background လို့ text view လာပြီးလို့ရတယ်ဒါမှမဟုတ်ရင် sub background color ဆိုပြီး text view လာပြီးလို့ရတယ်ဒါမှမဟုတ် color name နဲ့ sub background color inksy ဆိုပြီး java မှာလာပြီးတာပြီးတော့ color name ပြီးလို့ရလို့ color ရဲ့ value တွေဖြစ်တဲ့ hexadecimal တမိုးတွေလည်းပြီးလို့ရပါတယ်ပြီးတော့ font style ဆိုပြီးတော့ font ဆဲ style ကိုကျွန်တော်တို့ style ထုတ်လို့ရတယ် bola italic လာပေါ့ android text style ကိုကျွန်တော်တို့မှာ xml နဲ့ချိန်ညာလို့ရတယ်လို့ subtype face ဆိုပြီးတော့ type style ဆိုပြီးတော့ java လည်းချိန်ညာလို့ရတယ် bold ချိန်ညာလို့ရတယ် italic ချိန်ညာလို့ရတယ် italic နဲ့ bold ကို python ပြီးတော့နှစ်ခုလုံးတွဲချိန်ညာလည်းရတယ် okay font type ကကြတော့ကျွန်တော်က font type မှာ3မျိုးရှိတယ်အော်4မျိုးရှိတယ်font type ကိုချိန်ညာခြင်း android type face ဆိုပြီးတော့ set type face မှာ java နဲ့လမ်းချိန်ညာလဲရတယ် android type face ဆိုပြီး xml နဲ့ချိန်ညာလဲရတယ်ချိန်ညာလို့ရတာ normal ရှိမယ် sans serif ရှိမယ် serif ရှိမယ် mono space ရှိမယ် mono space ကတစ်လုံးတည်းကွာဝေး serif ကကြာကျွန်တော်ကအကွေးမပါဘူး sans serif ကအကွေးပါတယ်ဆိုပြောပြောင်းပြင်ဖြစ်နေဖြစ်နေနေမယ် image ကို web background line ကောင်းကောင်းတည်မယ်ဒါမှမဟုတ်ရင်တော့ online မှာရှာလိုက် serif နဲ့ sans serif ကျွန်တော်တိတော့တိတယ် take ကွေးတာနဲ့မကွေးတာကွာတယ် mono space ကတော့တစ်လုံးတည်းရွယ်စားတိုင်းကအတူတူပဲစားတာကြောင့်မလို့ကျွန်တော်online လို့အလုပ်ဒီမှာ online အနေနဲ့ဝေးဖို့ဟိုးတာပြောင်းစာရီတိဖြတ်ခိုင်းတဲ့အလုပ်ဒီမှာ mono space ပဲ space ပဲတုံးတာ shadow color shadow color ကတော့ကျွန်တော်ပါရမီတာ3မျိုး4မျိုးလောက်ရှိတယ်ကျွန်တော်တို့အရင်ကတိဆောက်ပြီးသွားပြီ shadow color color ကိုတိဆောက်လို့ရတယ် xml အနေနဲ့အဲ့လိုပဲ sub shadow color ဆိုပြီးတော့တူကကြတော့ java ကြတော့ဒီ4မျိုးလုံးတွဲပြီးတိဆောက်ရတယ်အာခဏကြာကျွန်တော် java အကြောင်းပြောမယ်သူတန်ဖိုးပေးရမှာ floating value တွေပဲ၄ခုလုံးကအဲ့တော့ shadow color ကို xml ဆို4မျိုးတိချချင်ညာတာတစ်ခုစီချပြီးတော့ shadow color shadow ရဲ့ direction x direction y နဲ့ shadow radius ဒါက blur ပေါ့ဗျာဝါးဝါးနဲ့အနေထားအောင်ပြောတာအာ radius ကိုဝါးမယ်ဝါးဝါးမယ်အနေထားပေါ့ဗျာတော့ဘလို့ဝါးပြီးကိုဝါးမှာလဲအဲ့ဒါကိုကျွန်တော်က xml မှာဆို၄မျိုးခွဲချင်ညာရတယ် java မှာဆိုရင်တော့အဲဒီလို၄မျိုးလုံးကိုတပြုံနဲ့တွဲပြီးတော့ချိန်ညာလို့ရတယ် okay ဒါပဲကျွန်တော်ကပြောချင်တာ align one အောက်မှာလာတယ် apply rule ဆိုတာ apply လုပ်တဲ့ rule တွေပြီးတော့ကျွန်တော်ကြာရင် set ပြောပေးမယ်ဒီနေ့တင်ခင်းတာကတော့ဟိုမှာလဲအလှဆင်ရမှာဟိုဟုတ်ကောအလှဆင်ရအောင်မှာဖြစ်တဲ့တော့အချိန်မရတော့ဘူး okay good အဲ့တော့ကျွန်တော်ကအလှတော်ဆင်မယ်ဆိုတော့မပါလို့မလဲဆိုတော့ source text ကိုကျွန်တော်ပြောခဲ့တာခဏကြာရင်ကျွန်တော်အဲ့ text ကိုလက်တွေ့သုံးပြပေးမှာမဟုတ်လို့အဲ့တော့အရင်ဆုံးမပါလို့မလဲဆိုတော့ fail your identification to login ကိုကျွန်တော်က margin ချမယ် pattern ချမယ်အဲ့တော့ fail your identification login ပြရွာလဲအော် sorry အောက်ဆုံးမှာပါသူက text view တိုင်တယ်ဆိုတော့သူကကျွန်တော်က margin ချမယ်ဆိုရင် text view ကိုတိုင်ရချလို့မရဘူး text view တိုင်တယ်ရဲ့ dimension ကိုချရမယ် dot sub median margin ဆိုပြီးတော့ margin မှာ parameter 4ခုရှိရယူမယ် page view တိချခြင်း left margin ဘယ်လောက်ချမလဲကျွန်တော်က left margin ကို 55dpdb လောက်ချလိုက် pixel လောက်ချလိုက်မယ်တော့ကျွန်တော်က120 pixel လောက်ချလိုက်မယ် right ကိုလည်းကျွန်တော်က55ချလိုက်မယ် bottom လည်းကျွန်တော်ကတော့20 pixel ချလိုက်မယ် okay good ဒါဆိုရင်ကျွန်တော်က text view ရဲ့ dimension ရတယ်ပြီးတော့ချတာတက်မှတ်တာအော် margin ချတာတက်မှတ်တာကျွန်တော်တစ်ချက်ပြပေးမိတ်ဆွေတို့ pattern ချခြင်းလည်းချလို့ရတယ် pattern ချခြင်း sub pattern ပေါ့ margin ချခြင်း sub margin ပေါ့ခဏဆောင်ဒါဆိုရင်ကျွန်တော်မျှော်လင့်ထားတယ်လို့ပဲအပေါ်ကတိုင်တယ်ကအပေါ်နဲ့ကွာဝါမယ်ကန်ဝါလိုက်မယ်ဘောကောင်တွေ့မိပါဘူးပေါ့နော် that we go ပေါ်ကန်ဝါတယ်အောင်မြင်တယ်ကျွန်တော်ဒီ user name နဲ့editors ကိုအလားတော်ဆင်မယ် user name အတွက်ကကြတော့ db user name သူ့မှာကျွန်တော်က
margin sub margin theme dv username tim ye diamond dot sub margin chat theme margin ya jaw chaw wa left ko 55 ပဲထား 55 ထားရင် wheel လာမလို့တစ်ချက်ကြည့်လိုက်အောင်မယ်။ရ55ကတော့ကောင်းတာ55ပဲထားမယ် left ကိုရမထားအောင်ပြ25ပဲထားမယ် top ကိုကျတော့ကျွန်တော်က10 pixel ပဲထားမယ် right ကို right ကိုလည်းကျွန်တော်က25 pixel ထားမယ် bottom ကကျွန်တော်က10 pixel ထားမယ် good ပြီးရင်ကျွန်တော်ကသူ့ကို margin ထည့်ပြီးတော့ pattern ကလုံးဝမထည့်သေးဘူးအဲ့လိုပဲ margin ကအတူတူပဲဒီ margin ကို copy ကူးသွားလိုက်ကျွန်တော် text view ရဲ့ margin ကိုပြီးရင်ကျွန်တော်ဟာဒီအပေါ်က creative password ရဲ့ text view ကိုကျွန်တော်มาลาပြီး apply လုပ်ပြီးလဲ apply လုပ်မယ်ဆိုတော့ဒီအောက်မှာပဲကျွန်တော်တို့တစ်ချက်လာပြီးတော့ nature ပြီးတော့ tv password လို့ရှိရအောင်ပြောင်းပေးတာလဲ apply လုပ်မယ်ကော good sorry tv password dimension လို့ပြောင်းပေးတာလဲရပြီအဲ့ဒါဆိုဒီနှစ်ခုလုံးက margin b ကိုကန်သွားပြီ margin right လည်းကန်ထားပြီ margin right ကိုကျွန်တော်မကန်အောင်မေးနေတာ margin right က text view နဲ့ကန်မှာ0ပဲထား margin right ကright okay တတိယ parameter margin right ကို0ထား text view မှာလည်းဒီမှာလည်းအဲ့လိုပဲ25မကန်နဲ့0ပဲထားလိုက်ပြီးရင်အချိန်လေးချက်တော့ကြည့်ကြည့်မယ်ကျွန်တော်ဘယ်လောက်ထိโอเคနေလဲ margin right ဆိုညာဘက်ကနေကန်မှာတကယ်လို့ကျွန်တော်ဟိတ် user name နဲ့ editor ဆိုကန်လာရင်မလားတော့မလားလို့ကျွန်တော်မကန်တာနောက်ဝင်ကိုဘယ်ဘက်ကတော့ကန်သွားပြီโอเคနေပြီပြီးရင်ကျွန်တော်ဟဲ့ဒီ editor လေးကန်မယ်ကျွန်တော်ညီအောင်မလုပ်တော့ဘူးမေးဆိုရင်ညီအောင်လိုက်ညှိလို့ရတယ်ကျွန်တော်အရန်အချိန်ကုန်လို့အဲ့ဟာဒီ editors ကိုလည်းကျွန်တော်တို့က editors နှစ်ခုကိုလည်းဘယ်ဘက်ကနေနည်းနည်းကန်မယ်အဲ့တော့ editors နှစ်ခုဆိုတော့ဒီမှာ et username အတွက်ဆိုတော့သူဘယ်ဘက်ကနေကန်မယ်ဆိုတော့သူ dimension ကိုသွားမယ် et username username dim diamond sub margin ဆိုပြီးတော့ margin parameter 4ခုပါတယ် left ကဘယ်လောက်ကန်မလဲ0မကန်ဘူးပေါ့ top ကဘယ်လောက်ကန်မလဲ top ကတော့30ကန်ပြီးသားပဲပစခဲ့ရကျွန်တော်သိပြီးတော့ပူစရာမလိုဘူးလောလောဆယ် 0 ပဲထားလိုက်ပြီးတော့ right ကဘယ်လောက်ကန်မလဲဆိုတော့ကျွန်တော် 25 ကန်မယ်လို့ပြောလိုက်ပေါ်တန်ဘလော့ကံလဲဆိုတော့0ပဲထားလိုက်။ဘာကြောင့်လဲ။ तू က base align ကဒီ text view နဲ့ချိန်ထားတဲ့အတွက်ကြောင့် तू မဒီကောင် change ဒီကောင်ကန်ထားခြင်းကအပေါ်အောက်ကန်ထားခြင်းကဒီကောင်ကန်ထားခြင်းနဲ့အတူတူပဲ။အဲ့ဒီ copy အဲ့ဒါအောင်ကျွန်တော် copy ကူယူ editor set တူတဲ့အတွက်ကြောင့် create ed password မှာလာပြီးတော့ apply လုပ်ပေးလိုက်မယ်။ item ကို ed dimension dot sub margin c all လုပ်ပြီးတော့ pm run တစ်ချက်လုပ်မယ်။ mesh တွေပေါ်ပေါ်မယ်လို့မျှော်လင့်တယ်။နည်းနည်းတော့မြန်သွားတယ်ခွန်းတော့နောက်ဆောင်မယ်โอเค there we go ညာဘက်ကနေ 25 dB ကန်လာပြီလာပါပါပြီတော်တော်လေးအဲ့တော့ button လေးကိုလည်းကျွန်တော်ကန်မယ်ညာဘက်ကနေနည်းနည်းကန်မယ်ကန်ပြီးတော့ဘာမှမလုပ်ကန်ပဲကန်လိုက်မယ်အဲ့တော့ button လေးကဘာမှလဲကျွန်တော် create button ဒီမှာ 2 dimension ကိုကျွန်တော်လှမ်းယူမယ် btn login login btn login login bmi diamond dot sub amirjian margin ပထမကန်ကြီးလည်းကန်လို့ရတယ်တော့ကျွန်တော်ပထမကသူ့ကိုကျွန်တော်ကညာဘက်ကပဲကန်နေတာအပေါ်တွေပါတယ်ကတော့ okay ပါပြီအဲ့တော့ left က0 top က0ပဲညာဘက်ကနေကန်နေတာကျွန်တော်က35 dB လောက်ကန်ထားမယ်အပေါ်ကထနေနေပူကန်တာပေါ့အပေါ်က text view ထက် button 0ထားထားမယ် save မယ်ပြီးတော့ run လိုက်မယ် save all run တစ်ချက်နဲ့ android virtual device အနေနဲ့ run မယ်okay there we go ဘတန်ညာဘက်ကနေကန်တက်လာပြီမလှဘူးဗျာဒါပေမဲ့ကျွန်တော်တို့ချိန်မကုန်ကျင်တော့လို့တော်ပြီအခုကျွန်တော်တို့ကအဲဒီမှာလာပြီကျွန်တော်တို့ဒီစီစဉ်လာတဲ့ဒီဒီ share ကိုတစ်ချက်တော့ထည့်ကြည့်မယ်အရင်တော့ကျွန်တော်က tag site ကို tags ကိုထည့်ပြီးွားရေနော် set tag ဆိုပြီးတော့မေးကြည့်လိုက်ကျွန်တော်အဲ့ set tag tag ကိုမှတ်တက်ကိုတကယ်သုံးပြီးွားရေကြည့်လိုက် set tag ဆိုပြီးတော့ဒီမှာနော် set tag ဆိုမှတ်တက်ကိုသုံးလာတယ်အဲ့တော့မပူတော့ဘူးအကောင့် tag site ကိုကျွန်တော်တစ်ချက်ချိန်ကြည့်မယ် tag site ကိုကျွန်တော်ကusername နဲ့ username နဲ့ password အတွက်ပဲ tag site ချိန်မယ်အဲ့တော့ username ပုံမှန်လေးလိုက်ရှာရင်ကျွန်တော်ဟာမှာ username တွေ့ရမယ်အဲ့တော့ tv usc အနေနဲ့ username .sub tag assign site set tag site ဆိုပြီးတော့သူ float value ပေးရမယ်လို့ပြတယ်ကျွန်တော်က30ဆိုပြီးတော့0တက်မှတ်ကိမခံပဲပေးလိုက်တယ်ပြန်တာမရှိဘူးသူဒီချောင်း float ပြောင်းလိုက်မယ်အဲ့လိုပဲ tv username ကို set tag 30ထားတယ်လို့ပဲ tv password ကိုလည်း set tag ကို30ထားမယ် tv password .settx ကို30ထားလိုက်မယ် semicolon ခံလိုက်မယ် save option နဲ့ပြီးတော့ကျွန်တော်ပြန်တစ်ချက်လုပ်ကြည့်မယ်ဘလောက်တိပြူတူပြည့်တယ်လှပါလဲ30ဆိုတော့တော်တော်ကြီးမှာနေတော့ပြူတူပြည့်တယ်အကြီးဖြစ်သွားမှာအ
အလံကကျွန်တော်ပြည့်နေတက်ပြီတယ်ဘာမှလဲဆိုတော့တစ်ချက်သွားကြည့်ရအောင်မယ်set tax မဟုတ်ကျွန်တော် set tax site ဖြစ်ရမှာဒီမှာ set tax လို့လာရေးထားတယ်အမကတော့ရှင်း20အောင်ချက်ချင်းပဲတက်မြင်ရပါတယ်စီရောတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့မှာ PM လောက်လုပ်မယ် set tax မရအောင်လေဗျာတကယ်ဆို set tax ဆိုရင် string value ဖြစ်ရမှာတော့ double count နဲ့ထည့်ရတော့ရတယ်အခုကကျွန်တော် tax site change နေတာလေ sorryokay there we go username and password ကြီးွားပြီ button အောက်ဆင်းရမယ်အော် button ကအောက်ကိုဆင်းရမယ်ဆိုတော့ button မှာလဲ button ကဘာမှာလဲဆိုတော့ button ဒီမှာလာပြီ button ကျောင်းက65လို့ခဏထားထားလိုက်မယ်တကယ်ဆိုတော့65လို့ကြံမလို့၄အောင်နေတော့ချိန်လဲရတယ်ထားလိုက်တော့ကျွန်တော်တို့ခု tax view ဒီမှာအလှတော်ဆင်မယ်မိတ်ဆွေတို့ဆုံးအောင်ပြခဲ့ပြီတယ်အဲ့ tax view ဒီမှာကျောင်းက type fit ချိန်လို့ရတယ် background color ချိန်လို့ရတယ်ခုပြီးတော့text color ချိန်လိုက်အဲ့တော့ background ကျွန်တော်တို့ text color ကိုတစ်ချက်လောက်တော့ချိန်လိုက်မယ်မိတ်ဆွေတို့သိအောင်မှာကျွန်တော်ပြနေတာအရေးကြီးရတော့ကျွန်တော်တို့တော့မဟုတ်ဘူး set text ရဲ့ color ကိုကျွန်တော်တို့ချိန်မယ် zero လောက color dot အဲ့တော့ color dot ပါပေးမလဲတော့ဘာရောက်ရှိတယ်ကျွန်တော် color dot gray gray ပဲတော့လိုက်ပါမယ်နော်တခြား color မပေးချင်လို့ဟို java မှာကျွန်တော်တို့ဒါမျိုးရတယ် java မှာဆို tv username.settextColor ဆိုပြီးတော့မှန်ဟုံးက new colorColor ဆိုပြီးတော့ colorColor ဆိုပြီးတော့အဲ့မှာကျွန်တော်တို့လာပြီးတော့တန်မိုးတုံးမှုနဲ့တန်မိုးပေးရလေနော် program blue alpha ဆိုပြီး225 225 225စသဖြင့်ပေးတာဒါပေမဲ့ android မှာမရအောင်အဲ့ဒီ functionality ကို support မပေးထားဘူး okay အဲ့တော့ text color ကိုကျွန်တော် username အတွက်ပေးတယ်လို့ပဲပုံက text view အတွက်လည်း text color တော့ပေးမယ် code copy အဲဒီကောင်နာမည်ပြောင်းပေးလိုက်မယ်အဲ့ text color ရပြီပြီးရင် background color လည်းပေးလိုက်မယ်ကျွန်တော်တခါလည်းပေးလိုက်မယ်ရှုပ်username.settext background အမှန်က sub background ပဲတဲ့sub background color ပေါ့အမှန်ကျတော့ zero color.green ပဲပေးထားလိုက်အလွယ်နဲ့အမြန်ပေါ့ okay ပြီးတော့အဲ့ဒါကို copy ကိုရေးပေါ်အောင်တော့လည်းအလိုပဲတပြိုင်နဲ့တပြိုင်နဲ့ဟိုပုံစံနဲ့တော့တက်မှတ်မယ် dv password okay good co bn ram ရတယ်ဆိုလည်းမိတ်ဆွေတို့ချက်တိစေချင်တာကျွန်တော်ဟိုဟုတ်ပြီးတော့နောက်ပိုင်းအလုပ်လုပ်တဲ့ခါကျရင်အလုပ်တွင်အောင်လုပ်ရနော်ကျွန်တော်ကအမအညစာလုံးအယောင်လေးပြောင်းသွားတယ်နောက်ခံအစိမ်းအောင်လေးပြောင်းသွားတယ်အခုကျွန်တော်နောက်ခံအစိမ်းအောင်ပြန်ဖြတ်တော့မယ်မသုံးတော့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကစလုံးအယောင်စတိုင်တစ်မျိုးသုံးသွားအောင်လို့အဲတော့စလုံးအယောင်ကျွန်တော်က gray လေးမထားဘူးဘာအယောင်ထားမလဲဆိုတော့နည်းနည်းတိတာထင်ရှားသေးမယ့်အယောင် magenta အယောင်ရှိတယ် magenta အယောင်လို့ထားလိုက် magenta စူးလုံးအကြီးပြီးတော့ဒိတ်ပေးမယ်သူ့ကျွန်တော် blue လို့ထားလိုက်မယ်စလုံးအယောင်အဲတော့ပုံမှန်လေးကျွန်တော် blue လို့တွားထားလိုက်ပုံမှန် gray လို့မထားတဲ့ကောင်လေးနော်ဘူးလုံးထားတဲ့ gray လို့ထား text view ကိုသူ့မှာမှကျွန်တော်ကဘာ apply လုပ်ကြည့်မလဲဆိုတော့ Harry ရဲ့ type face ရအောင်မိတ်ဆွေတခါတွေ့ဘူးဟာ type space ကျွန်တော် setting ချပြထားတယ်အဲ့တော့ type space လေး apply မလုပ်တော့ဘူးကျွန်တော်ဒီနောက်ဆုံးတစ်ခုအနေနဲ့အဲ့ဒီလေးကို apply တွဲလုပ်ပြမယ် sub share လို့ကောင်းပါအောင်နော်အဲ့တော့ကျွန်တော်ဒီကိုသွားမယ် dv password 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 sub share dw share လို့လေးရ share လေးရလို့ကျွန်တော်မတက်ကိုခေါ်လိုက်တာ ਨੇ parameter 4ခုတောင်းလိုက်မယ် radius block plot ထားပြီးကိုေးပါလေငါညာဘက်ကိုဘယ်လောက်သွားမှာလဲကျွန်တော်ကနည်းနည်းတိတာထင်ရှားစေချင်အလို့မှာကျွန်တော်30ထားလိုက်မယ်နော်30ပြီးတော့ direction y ဆိုတာအပေါ်အောက်ပေါ့ဗျာအပေါ်အောက်တော့ကျွန်တော်အောက်ကိုသွားခိုင်းမယ်30လောက်အောက်ကိုသွားလို့ color ကတော့ zero လို့က color.gren green ဆိုပြီးတော့အောက် green လို့မထားဘူး black ပဲထားမယ်အရေးကြမှာတော့ color.black black ကျောက်ကအဲ့ဒီ demo ပဲကျွန်တော် copy ကူးရမယ် control c အဲ့လိုလေးရကုန်သွားရောကွာဆက်ပြောတာអော်ပြောနေអော်ပြောសេពីတော့ពីរនឹងចេញលោមកអឺអរ៉ាវឹកឈឺវ៉ាសណាសងតែអ៊ំគូមិនសុយយេចាទួយเนาะសប្រេតតាអាមាហើយចុះសប្រេតគូណែឈោអាមេយេក៏រលានីနော်ဗိမဲ့ spread များနေတော့မအောင် spread ကလာတော့မမှတ်မိတော့တခြားဘာကြည့်ရင် float df float dy radius က spread ကလာပဲအဲ့တော့ရှည်ဆုံးပေါအောင်ကျွန်တော်နည်းနည်းသိသိမှုပြလိုက်မယ် 5 အဲ့တော့ရှည်ဆုံးပေါအောင် 5 ထားလို့ပုံမှန်လဲကျွန်တော်က spread ကလာဖြစ်တဲ့ black color radius ကို5ထားမယ်ပြီးရင်တော့တစ်ချက်ပြန်လုပ်မယ်အာ another version wise ရရကျွန်တော်ဒါလေးမိတ်ဆွေတို့လက်တွေ့ပြပြီးွားရင်ရက်လိုက်တော့မယ်နောက်နေ့မှဆက်တင်
Okay, there we go. မဲဆိုတော့အရေးလေးတော့တော်တော်လာပပမြင်ရပြီ။ကျေးဇူးအများကြီးတင်ပါတယ်။ Wi-Fi ကုလားပါကုလူမီနီယာ .com ပါ။ဒါလေးကိုတစ်ချက်တစ်ချက်မှတ်ထားပါ။ဒါလေးအားလုံးအသေးအတန်းသုံးဝင်လဲကျွန်တော်အမြန်ပြောသွားတဲ့အတွက်ကြောင့်မဲဆိုမပေါ့ပါနဲ့။